ရခိုင်ပြည်နယ်မင်းပြမြို့နယ်ပန်းမြောင်ကြီးချောင်းအထပ်ပိုင်းရှိကျွဲအကောင်ကြီးယာနှင့်ချီပြီးတည်ဆုံမှုတရက်ယခုလပိုင်းအတွင်းဖြစ်ပွားနေကြောင်းသိရှိရပြီးအဲ့ဒီတည်ဆုံမှုဟာမြည်သည့်အတွက်ကြောင့်တည်ဆုံသည်ဆိုတာကိုဒေသခံများမသိရှိရသေးကြောင်းလည်းပြောဆိုနေကြပါသည်အဲ့ဒီဒေသအတွင်းမှာလဲကြတာနဲ့ကျွဲတွေကိုတောင်ပေါ်မှာလွတ်တင်ထားပြီးတစ်ပတ်တစ်ချိန်ခန့်သာတွားရောက်စစ်ဆေးလျက်ရှိကြောင်းအဲ့ဒီလိုတွားရောက်စင်မှာဟိုနေရာမှာတစ်ကောင်ဒီနေရာမှာနှစ်ကောင်စသည်ဖြင့်တည်ဆုံနေတာကိုတွေ့ရှိရကြောင်းတချို့သောကျွဲများမှာပုပ်ပွားကအသားများမရှိတော့တဲ့အနေအထားကိုလည်းတွေ့ရကြောင်းပြင်ပဒဏ်ရာဒဏ်ချက်တစ်ခုမှမတွေ့ရတာကြောင့်ယောဂါတစ်ခုကြောင့်သာတည်ဆုံသွားခြင်းဖြစ်နိုင်ကြောင်းလည်းဒေသခံများကသုံးသပ်ကြပါရယ်။အိုးပြေတောင်ကျေးရွာမှာကျွဲဆက်တကောင်တည်ဆုံသွားမှုနဲ့ပတ်သက်ပြီးကျွဲပိုင်ရှင်ဦးတန်းနိုင်ကအခုလိုပြောပါရယ်။လက်ရှိအနေအထားမှာကျွဲနှောင်းများနဲ့ပတ်သက်ပြီးကျမရေးဆိုင်ရာအဖွဲ့များမှလာရောက်စစ်ဆေးခြင်းမရှိသေးကြောင်းနဲ့ကျွဲပိုင်ရှင်များအနေနဲ့စိုးရိမ်မှုများရှိနေကြောင်းကျွဲတကောင်ရဲ့တံမှုမှာ9သိန်းမှ10သိန်းအထိရှိတာကြောင့်ဆုံးရှုံးနစ်နာမှုများရှိနေကြောင်းလည်းလယ်သမားများကပြောဆိုနေကြပါသေးတယ်။